ကျွန်တော်တို့ဟာနေစဉ်နဲ့အမျှလှုံ့ရှားသွားလာလုပ်ကိုင်နေကြရပါတယ်။ပြမမှုတွေပြပြောက်စေဖို့အတွက်လုံလေးရှိတဲ့အရာတစ်ခုကတော့အချိုးရည်တွေတောက်တုံးနေခြင်းပဲဖြစ်ပါတယ်။ပလင်းရီဟာအချိုးရည်မျိုးမျိုးကိုအလွယ်တကူတောက်တုံးနေကြပါတယ်။ဒါဟာရေရှည်မှာကျန်းမာရေးကိုထိခိုက်စေနိုင်တဲ့ဆိုတာကိုတော့သတိမပြုမိကြပါဘူး။ ရေရီမလေးအချိုးရည်တောက်တုံးမှုကြောင့်ခန္ဓာကိုယ်အဝလွန်လာကြပါတယ်။ပြင်းမဲလိုပဲဖြစ်ဖြစ်၊ကြိုက်တဲ့သက်လိုပဲဖြစ်ဖြစ်အချိုးရည်တွေကိုတောက်တုံးနေခြင်းမှာကျန်းမာရေးကိုထိခိုက်စေပါတယ်။အဝလွန်ရောဂါ၊ဆီးချိုရောဂါ၊ဖွေးလိုရောဂါ၊ကန်ဆာရောဂါနဲ့နောက်ဆက်တွဲပြဿနာတွေကိုလည်းဖြစ်ပွားစေနိုင်ပါတယ်။ဒါကြောင့်ရင်းဆိုင်အချိုးရည်အစားရေကိုယ်သာတောက်တုံးကြပါလို့တိုက်တွန်းအပ်
주 계신 찬에 주 계신 찬에